မင်္ဂလာပါရှင်ဒီပိုလီကတော့တည်တဲ့လူတော်ကိုပြောခြင်းမဟုတ်ပါဘူးရှင်မတည်တဲ့လူတော်ကိုပြောခြင်းဖြစ်ပါတယ်မန္တလေးမြို့မှာတကူးကြီးဖရားတွေအများကြီးတဲ့မှာဖရားလေးစုကိုစနစ်မထိုးခင်တမနတ်ထဲနဲ့တဆုကိုပဲတောင်းဆူတောင်းရမ်းပြပါတယ်အဲ့ဒါကတော့နမတ်၁မဟာမြတ်မုဏိရုပ်ဝါတော်ကြီးဖြစ်ပြီးတော့နမတ်၂ကြောက်တော်ကြီးရုပ်ဝါတော်ကြီးပါကြောက်တော်ကြီးဖရားမှာဆိုရင်အလူရှင်များကလူတန်းထားခဲ့တဲ့ဖရားထာဗနာပစ္စည်းတို့ကိုလည်းဖူးမြော်မြင်တွေ့ခင်ရမှာပါရှင်စိတ်ကိုကြည်နူးစေရတော့အမှန်ပဲရှင်နံပါတ်3အဲ့ဒါကတော့ရှိချင်းမဖေရဖေရတွင်းထဲမှာဆိုရင်ဖေရပေါ့နော်ရှင်အောင်ဖေရအဆူအဆူနောက်ပြီးကြတော့ဖေရအဆူအဆူအများကြီးကိုဖူးမြော်မြင်တွေ့ခင်ရမှာပါရှင်မတူစားကတော့မန်းလေးသူဖြစ်ရတာအရန်ကုန်ပါရှင်တငယ်ချင်းတို့လည်းဖေရတွေဖူးဖို့ဖိတ်ခေါ်ပါတယ်နံပါတ်4အဲ့ဒါကတော့ချမ်းသာကြီးဖေရပေါ့ရှင်ချမ်းသာကြီးဖေရကိုမနက်ပိုင်းကတုံးစုမှာတောင်းခဲ့တဲ့စုအဲ့စုဝဲပြန်တောင်းအောင်ပါပါအဲဖရားလေးစုပြေးခဲ့ပြီပေါ့ရှင်တငယ်ချင်းတို့ကိုလည်းမန်းလေးရောက်ရင်ဒီဖရားတွေကိုပေါ့နော်ဒီဖရားလေးစုကိုဖူးပြအောင်ဖူးဖို့မတူစားကဒီနေရာနေဖိတ်ခေါ်အပ်ပါတယ်ရှင်စုကတော့တစုပဲတောင်းအောင်ပါရှင်စနစ်မတိုးခင်တော့ကဲကျေးဇူးတင်ပါတယ်